Alome Minglaba, Bomima Facebook Pin and YouTube channel Rugani Bio Pianet Josu Library. Mayurogabazo, the Nidit Mangasaka, Burekasat Matione, Akutema, Nano, Yango, Dupi, Boko, Pietani, Yaresoe, President Jimmy, Lumia, Gautet, Tami, Melute Madle. Da Amenge Pizaniaba. Bobby or Tucharaga, a soa Gazadamaga, Leshi, Chema, a thing of Bian Lagere, Gazadamaji, Sionet to do, Mayu Dema to Drepet Kasake Burale Pibare. Dijango, Gagashe, a Gaslegar, a Kulube Pianjogari. A Zawiariga, such a pet pillon and Lube, Joam Labia. ကျွန်တော်2018ခုနှစ်တည်တုန်းကဆီယရိုနဲ့အတူတွဲပြီးတော့ကစားခဲ့မှုပါတယ်အခုသူကမန်ယူအသင်းကိုတကြောပြန်လဲရောက်ရှိနေပြီကျွန်တော်ကတော့နွားနို့အကြောင်းနေရာလေးလို့ပြောပြခဲ့တာပါတကယ်တော့ဆီယရိုနဲ့တွဲကစားခဲ့မှုရာကိုမှတ်မိဖို့နေနေတာဒါမန်ယူပရိသတ်တွေအနေနဲ့အကာစလီဆိုတဲ့ဘောလုံးသမားလေးကိုမှတ်မိဖို့ရောမလဲကူရောပါဘူးတကယ်တော့အကာစလီဆိုတာကမန်ယူအကယ်ဒမီကနေထွက်ပေါ်လာတဲ့ကစားသမားတူဖြစ်
ကစားသမားတွေနဲ့ဖွဲ့စည်းထားတဲ့အသင်းအသင်းဖြစ်ရှင်းနေခဲ့လို့ပဲဖြစ်ပါတယ်။2009နှစ်ထောင်ရှစ်ဘောလုံးရာသီမှာအဂါစလီကမန်ယူအရန်တင်းရဲ့တနစ်တာအကောင်းဆုံးကစားသမားဖြစ်သတ်မှတ်ခံခဲ့ရပါတယ်။ဒါကြောင့်လဲနောက်ထပ်တစ်နှစ်မှာအဂါစလီကအသေးစိတ်နဲ့လေ့ကျင့်ခန်းစင်ဝင်နေရခဲ့ပြီးတော့အချုပ်ပွဲတွေမှာဆိုရင်တော့လူစားဝင်ကစားခွင့်ရတဲ့ပတ်သက်ပြီးအဂါစလီကအခုလိုပဲပြန
ngakun ya bare. Chinaro ate ngaku pye nan ga ba. Pwe pi lo ni pya ji pha ko san ga awu le gan ne ga ni thwa la bi. Nga bwa de shao lo ma a kaung song tin ko myin ga ya da tin ne lo pyo bare. Nga ha ai lo tin ma a sai pai khu ne ne pa ga da ba la so pi lo akon yu mi da bo lo pyo pya ga bare. Da ba me ai chain ga la ga man yu tin ye taung tin lai lu sin ma a ga sle ti ya tu mo paung nan ga be ne. Lat shi premier league club Brentford a tin a ba we Burnley Dwight ma a tin lo ko a nga le le thwa ka sa ga ya bare.ကံမကောင်းစွာနဲ့ပဲအဆိုပါအသင်းတွေမှာလည်းတရားပြဿနာတွေနဲ့ကြုံလာခဲ့တဲ့အက္ကစလီတယောက်ပွဲထွက်ကစားခွင့်များစွာမရရှိခဲ့ပါဘူး။နောက်ဆုံးမှာတော့အက္ကစလီတယောက်အမေရိကန်မေဂျာလိဂ်ကလပ်တိုရွန်တိုအသင်းကိုရောက်ရှိသွားခဲ့ပြီးတော့ထိုမှာတစ်ဆင့်အိုဟမ်အက်သလက်တစ်အသင်းမှာနောက်ဆုံးကစားပြီးကစားသမားပွဲကို2016ခုနှစ်မှာတော့အနားယူအဆုံးသတ်သွားတာဖြစ်ပါတယ်။ကစားသမားပွဲအနားယူခဲ့ပုံနဲ့နွားနိုးရောင်းတဲ့သူဖြစ်လာတဲ့ပတ်သက်ပြီးအက္ကစလီကကျွန်တော်ချစ်ချင်းဝတ်တရားရသွားပြီးအနားယူနေတဲ့အချိန်မှာနောက်ဆုံးကစားခဲ့တဲ့အိုဟမ်အသင်းကလည်းနီးပြအပြောင်းလဲဖြစ်သွားတာကြောင့်ကျွန်တော်လည်းအသင်းလက်မဲ့ဖြစ်သွားပါတယ်။မိသားစုကလည်းရှင်းနေတော့ငါကစားသမားဘွားကအနာယူပြီးရဲ့နောက်အနာကမှဘာလို့ရင်ကောင်းမလဲလို့စဉ်းစားရကနေအခုလိုမျိုးနွားနို့ရောင်းနေရတော့တာပါပဲလို့ပြောခဲ့ပါတယ်။နွားနို့ရောင်းနေရတယ်လို့ပြောခဲ့တာကတော့အက္ကစလီဟာဟာသားလုပ်ပြီးပြောဆိုခဲ့တာပါ။လက်ရှိမှာတော့အက္ကစလီကနှုတ်ထွက်ပစ္စည်းအခြေခံထုတ်ကုန်တွေဖြစ်တဲ့စက်ရုံကိုပိုင်ဆိုင်ထားပြီးတော့လုပ်ငန်းရှင်ပေါက်စားတရဖြစ်နေပါပြီ။ဆီယာရော်နဲ့အတူတွဲကစားခဲ့ပြီးတော့အခုအချိန်မှာနွားနို့ရောင်းတဲ့သူဖြစ်နေခဲ့တဲ့အက္ကစတေကသူ့ရဲ့ဘဝအီမန်ချက်တွေကိုပြောပြခဲ့ပြီးလက်ရှိအခြေအနေကိုကျဉ်းနဲ့နေကြောင်းလည်းပြောခဲ့ပါတယ်။ဆီယာရော်အခုလိုဖြစ်နေအောင်ကြည့်ရတော့အားကြတာပေါ့။သူ့လိုဖြစ်ဖို့အစိမ်းမကူးခဲ့ပေမဲ့ဂရီနဗီလိုမျိုးညာနောက်ခံလူမျိုးတော့ဖြစ်ချင်းခဲ့ရပါဒါမှမဖြစ်ခဲ့ပါဘူး။ဒီလိုဆိုပေမဲ့အခုအချိန်မှာဆီယာရော်နဲ့နေရာချင်းလဲမလားဆိုရင်တော့မလဲချင်းဘူးလို့ဖြေမှာပါ။အခုပိုင်ဆိုင်ထားတဲ့ဘဝမှာကျွန်တော်တကယ်ကိုပျော်ရွှင်နေပါတယ်လို့ပြောခဲ့ပါတယ်။ဒီဖြစ်ရပ်ကိုကြည့်လိုက်မယ်ဆိုရင်တစ်ချိန်လုံးကအတူတွဲကစားခဲ့ဖို့သူနှစ်ဦးဟာလုံးဝကိုချားနာတဲ့ဘွားတစ်ခုကိုပိုင်ဆိုင်နေကြပြီဖြစ်ပါတယ်။ဒါပေမဲ့အက္ကစလင်နေနဲ့သူကြုံတွေ့ခဲ့ရတဲ့အခြေအနေကိုလက်ခံပြီးသူပိုင်ဆိုင်ထားတဲ့ပြစ်ဆုံးပံအနေထားကိုကျင့်နဲ့တင်းတိမ်နေတာကတော့ချီးကျူးပွေရပဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အက္ကစားနဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်ရှာဖွေတင်ဆက်ပေးနေတာဖြစ်တဲ့အတွက်ကျမတို့ရဲ့ပေါ်မြမ Facebook ပေးနဲ့ YouTube Channel လေးကိုစောင့်မျှော်အားပေးကြပါအောင်လို့ပြောချင်ပါတယ်။